Hello, alo mọi người nào cảm nhận. Cho nó đi cho khó. Nên mà các anh đi vào, nên bắt đầu qua cho nó. Sao đó cái này này, sao đó đi vào này, hà đi vào bây giờ này, mà đấy thì mà xuống cho nó. Ồ, bà bộ. Anh cho nó. Thằng này à, sister lấy tiền mà nó. Thằng này sister lấy tiền của cho nó. Sao này, nhà mà lùa, English lùa, qua đây phía bà đấy, mà tôi nhìn. Sister không nên English was 855,330 only. เสียเจ้าตะเด็งน่ะตองตองตองเลียง56 ไอ้น้องเต็ง 500,025 အဲ့တော့ကျွန်တော်ဒီအောက်မှာထည့်မယ်ပေါ့နော်ဒီမှာအင်ဝတ်ပေါ့နော်ဒီအောက်မှာထည့်ပေးမယ်ဒီရှစ်စက်ခွန်းတဲ့ငါးတောင်းကျော်ကိုစပေါ့ပေါ့နော်အဲ့ဒါဆိုကျွန်တော်ဖော်မူလာကိုရေးနေကြအောင်လို့ပေါ့နော်ဒီကနေ့ copy ပြီးမတ်လောက်တိုင်းမယ်မတ်အန်ဆန်တော့ဘောနော်ဒီမှာဆိုရင်ကျွန်တော်ဒီဖော်မူလာထဲမှာထည့်ထားတာ ဒီတန်းလေးစက်ကိုရီပလေးနှုတ်ပြီးဒီမှာဆက်လက်ပေးပြီးတော့ရီပလေးတစ်ချက်နှိပ်လိုက်ရင်အဲကျွန်တော်ခုနကတော့ 디ကနန်းပြောင်းသွားတဲ့စာလဲအော်တိုလိုက်ပြောင်းပေးရဖြစ်ပါတယ်ကျွန်တော်အင်္ဂလိပ်လိုအင်္ဂလိပ်လိုစာတန်းထည့်ရတာကျွန်တော်ပြပါမယ် ရက်တက်လောက်လိုက်မယ်ဒါနှစ်ကြောင်းဖြစ်သွားတယ်နှစ်ကြောင်းစမ်းအောင်ပေါ့ပေါ့နော်စာရန်ရှိပါတယ်အမှလည်းကျွန်တော်တို့ဒီဒီမှာတော့ ဒီ
ဒီဖော်မူလာလေးကိုကျွန်တော်အရာကိုကိုယ်ရအစိမ်းရလေးထားတယ်မယ်ကျွန်တော်ထားပြီးတော့ပြင်ပြီးပြီးကိုတစ်ချက်ကြည့်လိုက်မယ်နော်ဒါမှဆိုချက်စာအုပ်အော်တိုပေါ်ပေးပါတယ်ဒီတူတဲအမောင်းရဲ့စာအုပ်ပြန်ပြန်ပါနော်ဒီဖော်မူလာလေးကိုကျွန်တော်အစင်းတဲ့ရေးပေးတာပေါ့နော်ကိုယ့်ငွေရေးတဲ့ဆိုကောင်းစားပါကောင်းလဲစားအောင်ပါပေါ့နော်ဆိုတော့ဖော်မူလာဘယ်လိုရှိလဲဆိုရင်ကျွန်တော်ဒီမှာချက်ပြ
ဒီအကွက်မှာပဲကျွန်တော်တို့ control C control V နဲ့ယူပြီးခြားလဲလို့ရှိရင်စကန်ပိုင်းတွင်ကိုပဲစာကားနေပြီးတော့ဟောကဏ္ဍကနေစတာတာဖြင့်အော်တိုပြောင်းပေးတာပါနော်ဒီ file လေးကိုကျွန်တော်ဗီဒီယိုရဲ့ description ထဲမှာ download လုပ်ဖို့ထည့်ပေးထားပါမယ်